ညီမလေးကသူ့ရဲ့အမားရိုးကလေးလေးပြောက်ဖို့ဘိုင်ယိုအိုက်ကိုသုံးနေရလေကြည့်ရတာတော်တော်ဆင်ပြေနေပုံပဲဒါကြောင့်ကျမကိုယ်တိုင်စမ်းသုံးကြည့်လိုက်တယ်အရန်ကျင်နေဖို့ကောင်းတဲ့အသားရေကြောင့်တကယ်ကိုအံ့ဩရပါတယ်ဒီအခုလတ်တော်အမှုပညာလို့ရှာမှာတော့ဒီနေ့တော့ကတော့ဗောနော်ဒီပွဲလေးလာရောက်ဖျော်ဖြေဖြစ်တယ်မနက်ဖြန်မှာမနက်ဖြန်၈ရက်နေ့မှာဗောနော်ကျွန်တော်ဟိုမန္တလေး FM မင်္ဂလာညနေခင်းအစီအစဉ်ညနေ၄နာရီမှာဗောနော်ဟိုကျွန်တော်အမှုပညာလှူရှာမှုအကြောင်းလေးကိုအင်တာဗျူးလုပ်ဖို့ဗောနော်အမှလည်းတစ်ချင်းနှစ်ပုတ်လောက်နဲ့ဖျော်ဖြေဖို့ရှိပါတယ်ပြောရလို့ရှိရင်ဒီလာမယ့်9ရက်10ရက်လောက်မှာဗောနော်တရနေ့ရက်နောက်ထပ်3-4ရက်အတွင်းမှာကျွန်တော် FM title ဖြစ်လဲအခုကျွန်တော်ပေးဖို့လဲစုံဖြတ်လိုက်တယ်အရေးကြီးဆုံးဆိုရဲတစ်ချင်းလေးကိုကျွန်တော် Laris Bureau အနေနဲ့ကျွန်တော်ရဲ့ page ကနေတင်ပေးသွားဖို့ရှိပါတယ်ပြောရလို့ရှိရင်14ရက်နေ့ကြလို့ရှိရင်CDF fan နှစ်ပတ်လည်အခမ်းအနားမှာလည်းကျွန်တော်ကိုပြပေးစုံတို့တခြားပေါ့နော်ကိုဇွဲပြေတို့စီနီယာအကိုရီကိုဝေလာတို့ကိုထူးဝဲလင်းတို့အများကြီးပေါ့နော်စီနီယာအကိုရီအားလုံးနဲ့တွဲပြီးတော့ CDF fan နှစ်ပတ်လည်ပွဲလေးမှာလည်းဖျော်ဖြေပေးသွားဖို့ရှိပါတယ်အဲဒါကတော့ဒီလအတွက်ပေါ့နော်ဒီလအတွက်ဖျော်ဖြေရမယ့်ပွဲလေးတွေရှိပါတယ်ဟုတ်ကဲ့ဟိုတကယ်တော့ပေါ့နော်ဒီဘက်ခေတ္တမှာဆိုလို့ရှိရင်တော့ကျွန်တော်တို့ပါပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဒါကိုယ်တိုင်စီစဉ်ပြီးတော့သချင်းတွေကိုစီစဉ်ပြီးတော့လှုပ်ဖြစ်တော့မှပဲကျွန်တော်လည်းနားလည်လာတာပေါ့နော်ဟိုအခွေလောက်ရတယ်ဆိုတာလည်းမလွယ်ဘူးမလွယ်သလိုပေါ့နော်ဟိုတကယ်တမ်းအခွေထွက်ပြီးဆိုလို့ရှိရင်လည်းဟိုနားဆင်ကြတဲ့အားလုံးတော်တော်များများပေါ့နော်ဟူးရင်လည်းခရေကဒီအပြင်အနေပဲကျွန်တော်တို့အခုလိုမျိုးဒီအခုဖုန်းတွေရန်ပေါ်လာတဲ့ခေတ်တွေမှာဆိုလို့ရှိရင်ပို့ဆိုးတာပေါ့နော်အဲ့ဒီတော့ပေါ့တချင်းခွေထွက်ပြီးသွားတဲ့အချိန်မှာတော့အခုကိုယ့်ရဲ့ပေါ့နော်ကိုယ်ရီထွက်ရှိထားတဲ့တချင်းခွေကိုဟိုတကယ်တမ်းပေါ့နော်ဝယ်ယူပြီးတော့အားပေးဖို့ဆိုတာဒါကျွန်တော်တို့မမျောလင်းနိုင်တဲ့အခြေအနေဆိုတာကျွန်တော်အခုလက်ရှိလည်းမြင်နေတွေ့နေကြားနေရတယ်ပေါ့နော်ဟိုအဲ့ဒီတော့လည်းကျွန်တော်အခွေပေါ့နော်တကယ်တမ်းကိုယ်တိုင်စီစဉ်ဖြစ်တဲ့တချင်းခွေလေးလည်းထွက်ဖြစ်ခဲ့ရင်လည်းဘယ်လိုပုံစံလေးနဲ့များကျွန်တော်တို့ဖြတ်တန်းကြမလဲဆိုတာတွေလည်းကြိုပြီးတော့လည်းတွေးထားရတယ်အဲပြီးတော့ပေါ့နော်တကယ်တမ်းအခွေရောင်းရဖို့ထပ်ပေါ့တကယ်ကျွန်တော်စိုးရိမ်မိတာတခွေထဲမှာပါတဲ့သချင်းလေးတွေကိုအားလုံးနားဆင်ဖို့ပေါ့နော်အဆင်မပြေခဲ့မှာဘယ်ကျွန်တော်ပို့စိုးရိမ်မိပါတယ်ဟုတ်ကဲ့အာဒါပေမဲ့အခုအဲ့လိုမျိုးအခြေအနေမှာတော့ပေါ့နော်ကျွန်တော်တို့အနေနဲ့ကိုစီနီယာတွေနဲ့တွဲပြီးတော့အခုလိုမျိုး group sound လေးမှာ group ခွေမှာပါဝင်ပြီးတော့ဖြောပြခွင့်ရတဲ့အတွက်လည်းဂုဏ်ယူမိသလိုဒီခွေလေးကိုလည်းပေါ့နော်ဟိုအားလုံးပေါ့နားဆင်ကြတဲ့လူတွေလည်းများတယ်ဝေဖန်ပေးကြတဲ့လူတွေလည်းများတဲ့အပေါ်မှာလည်းအာကျွန်တော်တို့ပေါ့နော်ဟိုပြင်ဆင်တဲ့အချက်လေးတွေဟိုပါပေါ့အတူယူရမယ်အချက်လေးတွေဒါအများသာအားလုံးလည်းသိရှိခဲ့ရပါတယ်အဲ့ဒီအတွက်လည်းအားလုံးကျေးဇူးအများကြီးတင်ရှိပါတယ်လို့ဟုတ်အဲသချင်းပေါ့နော်ကျွန်တော်အနေနဲ့ဟိုပါပေါ့နော်စူးစမ်းပြီးတော့ဖန်တီးထားတဲ့သချင်းလေးရလည်းအခုမှတကယ်တမ်းပြောရမယ်ဆိုတော့လက်ချိုးရည်လို့ရပါသေးတယ်အဲဒါမဲ့နောက်ထပ်လည်းအများကြီးပေါ့နော်ကျွန်တော်အနေနဲ့ပြင်ဆင်ကျင်တဲ့စိတ်တွေလည်းအများကြီးရှိပါတယ်ပြင်ဆင်မဲ့သချင်းတွေလည်းအများကြီးရှိပါသေးတယ်အဲ့ဒီတော့ပေါ့နော်အခုလိုမျိုးသချင်းရေအတွက်နည်းနေသေးတာတော့မှကျွန်တော်ပေါ့နော်ဟိုကျွန်တော်ရဲ့ဒါပြိုင်ပွဲတွေကလည်းအခုချိန်ထိလည်းပါပါတယ်လက်ရှိအားပေးခဲ့တာကျွန်တော်ပြိုင်ပွဲတွေကအားပေးခဲ့တဲ့ပရိသတ်တွေလို့လည်းယုံကြည်ပါတယ်အာသူတို့ရဲ့အားပေးမှုကြောင့်လည်းပေါ့နော်ကျွန်တော်ပြန်ရတဲ့ PT ကလည်းဘာနဲ့မှလဲလို့မရပါဘူးအဲ့ဒီတော့လည်းကျွန်တော်ပေါ့နော်နောက်ထပ်သချင်းတွေဘယ်လိုအကောင်းဆုံးကြိုးစားပြီးပြင်ဆင်သွားမလဲလို့လည်းအာတွေးထားပြီးသားလေးလည်းရှိပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဒီအခွေတွေမှာပေါ့နော်ဟိုကျွန်တော်တို့ဟိုဆိုးတာအခုအရင်ပေါ့နော်ကျွန်တော်တို့ဟိုအရင်တုန်းကကြော်ကြားခဲ့တဲ့အောင်မြင်ခဲ့တဲ့ဒေးရီတွေဒေးဆိုတွေရဲ့သချင်းတွေပေါ့နော်ပြန်လည်ပြီးတော့တည်ဆိုဖို့ဆိုတာကျွန်တော်တို့အများကြီးပေါ့နော်အဆင့်တွေအများကြီးခွင့်ပြုချက်တွေအများကြီးကျွန်တော်တို့တောင်းပြီးတော့မှပဲဆိုရတယ်လို့လည်းကျွန်တော်တို့ကြားသိရပါတယ်အာဒါကျွန်တော်အနေနဲ့ကတော့အခုလက်ရှိပေါ့နော်ကျွန်တော်စီစဉ်ပြတဲ့အခွေမှာကတော့တချင်းအဟောင်းတွေတုံးမှတော့ပါထားခြင်းမရှိဘဲနဲ့အခုနောက်ပိုင်းမှာပေါ့နော်အကိုရိုင်းအုံကျုံရေးကြတဲ့တေးဆရာတွေဆရာတွေရှိရနေပြီးတော့ကျွန်တော်ဝယ်ယူပြီးတော့တီဆိုရာဖြစ်တဲ့အတွက်ကြောင့်မို့လို့အဲဒီလိုပေါ့နော်ဟိုးအရင်ပေါ့နော်အောင်မြင်ကြော်ကြားခဲ့တဲ့တချင်းတွေကနေပြီးတော့ကျွန်တော်ပြန်လဲတီဆိုခြင်းနဲ့ဆိုရင်ပေါ့အဲဘယ်လိုမျိုးတွေကျွန်တော်တို့ခွင့်ပြုချက်တွေယူရတယ်ဒါတွေကိုလည်းကျွန်တော်အခုမှလည်းအခုမှဆိုတာပေါ့နော်အခုအရင်တည်းကလည်းကြားခဲ့ရတယ်သိခဲ့ရတယ်ပေါ့ဒါမဲ့ကျွန်တော်အနေနဲ့တော့ဒါအခုချိန်မှာတော့ကိုယ်တိုင်လည်းကြုံတွေ့ခဲ့ရကြုံတွေ့ရတယ်ပေါ့နော်ကြုံတွေ့ရတဲ့အတွက်လည်းနောက်ပိုင်းပေါ့အခုလိုမျိုးအဖွဲ့လိုက်တွေ group
ခွေတွေလုတ်ပြမယ်ဆိုလို့ရှိရင်လည်းအဲကျွန်တော်တို့အနေနဲ့ဘယ်လိုပြင်ဆင်သင့်တယ်ပေါ့နော်ဘယ်လိုတွေဟိုတည်တည်ချာချာပေါ့ခွင့်ပြုချက်လေးတည်တည်ချာချာလေးတွေမှာတောင်းခံပြီးတော့မှဘယ်လိုတွေလုတ်သင့်တယ်အဲကိုယ်တိုင်စီစဉ်ပြတဲ့အခွေဆိုရင်ပြောပါရဲအဲအဲ့ဒီတော့ပေါ့နော်ဟိုဘယ်လိုတွေလုတ်ရမယ်ဆိုတာလေးတွေပေါ့လေးလာခွင့်လည်းရခဲ့တာပေါ့နော်ဟုတ်အခုလိုမျိုးပေါ့နော်ဟိုနောက်ပိုင်းမှာပေါ့အကယ်၍ဟိုဒီသချင်းပေါ့နော်ကိုယ်စုပ်ပစ်လိုက်တဲ့သချင်းဟိုကျွန်တော်အားပေးထားတဲ့ပရိသတ်တွေကလက်ခံလို့များပွဲတွေမှာတောင်းဆိုခဲ့ရင်လည်းကျွန်တော်အနေနဲ့ပေါ့နော်ဟိုကျိုးတင်အကြောင်းချားထားခြင်းမရှိဘဲနဲ့တော့ကျွန်တော်ဖြောပြဖို့တော့မစင်သာသေးပါဘူးခင်ဗျာအဲဟိုအခုအချိန်မှာပေါ့နော်ဟိုကျွန်တော်အခွေထွက်ဖို့ကြိုးစားနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ဟိုဟာပို့ပြီးတော့ကျွန်တော်အနေနဲ့ဆိုရင်ဟိုမျက်နှာလည်းပူရတယ်အကုန်လုံးပေါ့နော်ဒါပေမဲ့အမြဲတမ်းကျွန်တော်စိတ်ထဲကနေရောအခုလက်ရှိအချိန်ရောပေါ့နော်အမြဲတမ်းကျွန်တော်ကျေးဇူးတင်တယ်ဆိုတော့စကားကိုလည်းဒီနေရာကနေထပ်မံပြီးတော့ပြောကြားကြပါရယ်အခွေပေါ့နော်အဲ့ဒါကြောင့်အဲ့ဒီအတွက်အဲ့ဒီလိုမျိုးပေါ့နော်အခြေအနေတွေကြောင့်လည်းကျွန်တော်ကိုယ်ပိုင်အခွေကိုအများဆုံးစီစဉ်နေတာလည်းဖြစ်ပါတယ်တကယ်ဆိုရင်ပေါ့နော်ဒါပြိုင်ပွဲကလေးကကျွန်တော်အခုအမြဲတမ်းကျွန်တော်ဟောပါပေါ့အားလုံးပေါ့နော်လက်လန်းမီတဲ့နေရာတိုင်းနေရာရှိတိုင်းအမြဲတမ်းလိုက်လာပြီးတော့ကျွန်တော်အတွက်ကျွန်တော်မျက်နှာမငယ်အောင်အမြဲတမ်းလိုက်လာပြီးတော့အားပေးနေကြတယ်ကျွန်တော်ရတကယ်ချစ်ရတယ်ကျွန်တော်အများအမ်းအရန်ဘောနော်လေးစားရပြိသက်ကြီးကိုလည်းကျွန်တော်ဘက်ကလည်းအရန်ချစ်ပါတယ်ကျွန်တော်အားလုံးဘောနော်သူတို့စိတ်ချမ်းသာစေမဲ့တခြင်းနေဘောနော်အားလုံးလည်းကျွန်တော်အမြန်ဆုံးလက်စီစဉ်နေပါတယ်လို့အဲ့ဒီအတွက်လည်းထွက်လာလို့ရှိရင်လည်းအားလုံးနားဆင်ပြီးတော့ဝေဖန်ပေးကြဖို့ဘောနော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါ